So I'm going to be speaking about malaria and the pregnant woman. ငှက်ဖျားယောဂနဲ့ကိုယ်ဝန်ဆောင်အမျိုးသမီးအကြောင်းကိုကျွန်တော်အကျမဝင်ငါမည်ဖြစ်ပါတယ် 50 million women in malaria endemic areas become pregnant. တန်ပေါင်း50လောက်ရှိတဲ့အမျိုးသမီးတွေဟာကိုယ်ဝန်ရှိစေမယ့်ငှက်ဖျားယောဂကိုဝေဒနာကိုခံစားနေရပါတယ် 10,000 of these women and 200,000 of their infants die as a result of malaria infection during pregnancy. ကိုယ်ဝန်ဆောင်တဲ့အချိန်မှာအမျိုးသမီး1000လောက်ဟာအသက်ဆုံးရှုံးပြီးတော့ယနေ့ကလေးငယ်2သိန်းလောက်ဟာသေဆုံးတာကိုတွေ့ရပါတယ် Preventing malaria in pregnancy is a major public health challenge and a priority. ယနေ့အထူးသဖြင့်ကိုယ်ဝန်ဆောင်အမျိုးသမီးများနဲ့ကလေးငယ်များဒီငှက်ဖျားယောဂါကိုကာကွယ်ခြင်းဟာဆိုရင်အလွန်အရေးကြီးတဲ့အချက်ဖြစ်ပါတယ် Previous attacks of malaria does not prevent infection during pregnancy. ယနေ့အထူးဖြင့်ဒီလူထုကျန်းမာရေးကနေပြီးတော့သူတို့ဘာလဲဆိုကိုယ်ဝန်ဆောင်အမျိုးသမီးများအနေနဲ့ဒီကျန်းမာရေးအတွက်သူတို့စိန်ခေါ်မှုဆိုတာတွေ့ရပါတယ် But the previous malaria attacks can reduce the severity of the disease. ဒါမဲ့လို့ငှက်ဖျားရဘူးတဲ့လူဟာငှက်ဖျားယောဂရတဲ့အခါမှာပြင်းထန်မှုတိတ်မများဘူးဆိုတာတွေ့ရ The impact of malaria is bad in the first and second pregnancies. အထူးသဖြင့်ဒီငှက်ဖျားယောဂဟာပထမကိုယ်ဝန်နဲ့ဒုတိယကိုယ်ဝန်မှာပြင်းပြင်းထန်ထန်ခံစားရပါတယ် During later pregnancies, the woman's body has got used to it and they're not so severe. အဲ့တော့ခုနပြောသလိုပထမအချိန်နဲ့ဒုတိယအချိန်မှာတော့အမျိုးသမီးရဲ့ကိုယ်ခန္ဓာကမတွေ့ကြုံရသေးတော့ပြင်းထန်မယ်လို့နောက်ပိုင်းကိုယ်ဝန်ဆောင်တဲ့အခါမှာခံနိုင်ခြင်းရှိလာပါတယ် The risk of developing severe disease for pregnant women is 2 to 3 times higher than non-pregnant women. အဲ့တော့သူဖြင့်ဒီကိုယ်ဝန်ဆောင်အမျိုးသမီးတွေရဲ့ခံစားရတဲ့ဒီငှက်ဖျားဝေဒနာခံစားတာဟာတာမန်အမျိုးသမီးတွေ2ဆ3ဆလောက်ပြင်းထန်တာကိုတွေ့ရပါတယ် The number and density of parasites are higher among pregnant women than they are non-pregnant women. ကိုယ်ဝန်ဆောင်အမျိုးသမီးနဲ့ကိုယ်ဝန်မဆောင်တဲ့အမျိုးသမီးတွေကိုကြည့်တဲ့အခါမှာကပ်ပါပိုးရဲ့နှုံးဟာလည်းမြင့်မားတယ်ယောဂါလည်းပြင်းထန်တာကိုတွေ့ရတယ် PF malaria parasites may be present in the placenta and contribute to maternal anemia. အထူးဖြင့် PF နော် PF ငှက်ဖျားပိုးဟာဆိုရင်တဲ့ဒီကိုယ်ဝန်ဆောင်တဲ့အခါမှာသူ့ရဲ့အချင်းကိုသွားပြီးထိခိုက်ပြီးတော့အဲ့ဒီကနေဘာဖြစ်တယ်လဲဆိုရင်သွေးအားနည်းတဲ့အနီမီယာဖြစ်လာတာကိုတွေ့ရတယ် Okay, the placenta, or we sometimes call it the afterbirth, is what nourishes the baby while it is being formed in the womb. အထူးဖြင့်ဒီအချင်းဟာဆိုရင်အမေရဲ့တိမ်ထဲမှာရှိတဲ့အခါမှာအချင်းကနေပြီးတော့ကလေးအတွက်ဒီအစားအသောက်ကိုပို့ပေးရပါတယ် nutrition ပို့ပေးရပါတယ် Okay. Maternal death can become as a direct result of complications of severe malaria. အဲ့တော့ပြင်းထန်တဲ့ဒီငှက်ဖျားယောဂကြောင့်ဒီကိုယ်ဝန်ဆောင်အမျိုးသမီးတွေအသက်ဆုံးရှုံးရပါတယ် Or it may be indirectly from malaria-related severe anemia. အဲ့တော့ခုနဓာတ်ရိုက်ဖြစ်စေတွေ့ဝိုက်ပြီးတော့သွေးအားနည်းတဲ့ကနေပြီးတော့ငှက်ဖျားယောဂကြောင့်သွေးအားနည်းတဲ့အခါမှာလည်းကိုယ်ဝန်ဆောင်အမျိုးသမီးအသက်ဆုံးပါရပါတယ် So the mother may die from the severe complications, or she may die from severe anemia. အဲ့တော့သူဖြင့်ငှက်ဖျားပိုးကြောင့်ပေါ့လေကပ်ပါပိုးကြောင့်အသက်ဆုံးရှုံးရတယ်လို့ဓာတ်ရိုက်ဖြစ်တယ်လို့တွေ့ဝိုက်ပြီးတော့သွေးအားနည်းတာကနေပြီးတော့အဲ့ဒီမှာလည်းအသက်ဆုံးရှုံးတာကိုတွေ့ရမှာ Another result can be stillbirth of the baby. အဲ့တော့ကလေးမွေးတဲ့အချိန်မှာလည်းဖြစ်ပါတယ် Miscarriage. နောက်ဒီကလေးမဆုံးအောင်မှာကိုယ်ဝန်ပြက်တာကိုတွေ့ရတယ် miscarriage ဖြစ်တယ် The baby may be born very lightweight. အဲ့တော့ကလေးမွေးလာပြန်တော့လေပေါင်ချိန်မပြည့်တာကိုတွေ့ရတယ် Or the baby may die very soon after birth. အဲ့တော့မွေးပြီးတော့မကြာခင်မှာပဲအသက်ဆုံးရှုံးတာကိုလည်းတွေ့ရပါတယ် The complications of malaria are more common and more severe in pregnancy. သူဖြင့်ငှက်ဖျားယောဂပိုးဟာဆိုရင်ကိုယ်ဝန်ဆောင်အမျိုးသမီးတွေမှာအများဆုံးတွေ့ရတယ်ပြီးတော့ပြင်းထန်မှုကလည်းအများဆုံးတွေ့ရပါတယ် Very heavy infections develop.
ကြီးမားတဲ့လေးလံတဲ့ဒီကူးဆက်ခြင်းပေါ့နော်ကူးဆက်ခြင်းကိုလည်းခံစားရတယ် This has very bad consequences for both mother and for the baby. ယနေ့အထူးဖြင့်ဒီယောဂကြောင့်ငှက်ဖျားယောဂကြောင့်ဒီအကျိုးနော်ဘေးရိုးဆွေးဒီဟာပို့ပြီးတော့များတာကိုတွေ့ရတယ် complication တွေပေါ့နော်ဒီနည်းအားဖြင့်ဒီငှက်ဖျားကြောင့်မိခင်ရောခလေးပါဒီဆိုးကျိုးတွေတက်ရောက်တာကိုတွေ့ရတယ် Okay, so with PF malaria, the parasites congregate in the placenta. အဲ့တော့ငှက်ဖျားပိုးကြောင့်ဘာတွေ့ရလဲဆိုရင်ကပ်ပါပိုးတွေဟာဒီအချင်းကနေတဆင့်ကလေးတဲ့ကိုကူးဆက်သွားပါတယ် Okay, and having placental malaria is very frequent and severe in the first pregnancy. ပထမဦးဆုံးကိုယ်ဝန်ဆောင်ရဲ့ပထမကလေးမှာဆိုရင်ဒီအချင်းကနေပြီးတော့ဒီပြင်းထန်တဲ့ငှက်ဖျားယောဂတွေ့ကြုံရပါတယ် Okay, so when the malaria parasites are in the placenta, changes to the nutritional cells can cause blockages of oxygen and nutrient. အဲ့တော့သူပြင်းဒီငှက်ဖျားပိုးဟာဒီအချင်းတိုင်းကနေပြီးတော့စာပြီးဒုက္ခပေးတဲ့ကပ်ပါပိုးတွေဟာဒီအာဟာရကိုပို့ပေးတာတို့အောက်ဆီဂျင်ပို့ပေးတာတို့ကလေးစီကိုပို့ပေးတဲ့အာဟာရတွေကပိတ်ဆို့ပြီးတော့ဒုက္ခပေးတာကိုတွေ့ရတယ် Okay, so this oxygen and nutrient travels across the placenta from the mother to the baby, and if the parasites are present and they block up the nutrient cells, then the baby is not getting its food and oxygen. ယနေ့အထူးဖြင့်ဒီအချင်းတိုင်းကနေပြီးတော့ဘာတွေ့ရလဲဆိုရင်ငှက်ဖျားပိုးကြောင့်ကပ်ပါပိုးတွေဟာယနေ့ဒီအချင်းတိုင်းမှာပိတ်ဆို့ထားတဲ့ကြောင့်ဒီအာဟာရတွေရောအောက်ဆီဂျင်တွေဟာဒီကလေးစီကိုမရောက်တဲ့တော့ကလေးဟာအစာငတ်ပြီးတော့အောက်ဆီဂျင်မရဘဲနဲ့သေဆုံးတာကိုတွေ့ရပါတယ် If there is a blockage and food cannot get through, then the baby cannot develop properly. အဲ့တော့အချင်းတိုင်းကနေပြီးတော့အာဟာရမရောက်ဘူးဆိုရင်ကလေးဟာကြီးထွားမှုနော်ပုံမှန်ကြီးထွားမှုကိုရပ်ဆိုင်းစေတယ်ဆိုတာတွေ့ရပါတယ် It's a little bit like this. ဒီလို Okay, they would be healthy babies, but this little fella hasn't got much nutrient, so he'd be very, very small. အဲ့တော့ဒီမှာဘာတွေ့ရလဲဆိုဒီမှာတော့အာဟာရတွေအကုန်ရတယ်ဒါမှတော့ဒီမှာအာဟာရမရောက်တဲ့ကြောင့်သေးငယ်တဲ့ကလေးဖြစ်သွားတယ်ပေါင်မပြည့်ဘူးပေါ့နော် Okay, and we were talking about the PF malaria parasites being in the blood cells and making it sticky so that they blocked up the little capillaries. အဲ့တော့ငှက်ဖျားပိုးမှာရှိတဲ့ကပ်ပါပိုးတွေဟာသွေးထဲမှာကတ်ထားတဲ့အခါကျတော့သူတို့ကပိတ်ဆို့မှုတွေဖြစ်တဲ့အခါမှာဒီလိုအပ်တဲ့အာဟာရတွေလိုအပ်တဲ့အောက်ဆီဂျင်တွေမရတဲ့အကြောင်းကိုကျွန်မဝေငှမြင်ဖြစ်ပါတယ် There is evidence that placental malaria causes low birth weight. သူပြင်းဒီတက်တည်ထောက်ထားရှိပါတယ်ဒီအချင်းတိုင်းကနေပြီးတော့ခုနပြောသလိုပဲအာဟာရမရောက်တဲ့အခါမှာဒီမွေးတဲ့ကလေးဟာဟိုဒီပေါင်မပြည့်ဘူးဆိုတာတွေ့ရတယ်ထောက်ထားတွေရှိပါတယ် This is mainly because of growth in the womb being held back. ဘာကြောင့်လဲဆိုရင်တအိမ်ထဲမှာရှိတဲ့ခုနပြောသလိုပဲကလေးဟာအာဟာရမရတဲ့ကြောင့်ဒီသူကကောင်းကောင်းမကျွေးနိုင်တဲ့ကြောင့်ကလေးဟာဒီကြီးထွားမှုတို့ပေါင်မပြည့်တာတို့တွေ့ရပါတယ်တအိမ်ထဲကနေပြီးတော့ This low birth weight increases the risk of death or disease during the first year of life. အဲ့တော့သူပြင်းဒီယောဂကြောင့်ဗောလေကပ်ပါပိုးကြောင့်ငှက်ဖျားပိုးကြောင့်ဒီပထမနှစ်မှာဒီကလေးတွေရဲ့အသက်ဆုံးရှုံးတာကိုတွေ့ရတယ် Malaria and pregnancy make each other worse. အဲ့တော့ငှက်ဖျားနဲ့ကိုယ်ဆောင်အမျိုးသမီးထိတွေ့လိုက်တဲ့အခါမှာခံစားတဲ့အခါမှာပို့ပြီးတော့ဆိုးသွားတာကိုတွေ့ရပါတယ် Okay, so being pregnant, producing the baby is hard work for the mother's body. အဲ့တော့ကိုယ်ဆောင်အမျိုးသမီးဟာငှက်ဖျားယောဂကိုပို့ရတဲ့အခါမှာအမိရဲ့ဝန်တွင်းမှာခုနပြောသလိုပဲကလေးကိုအကြီးကျယ်ဒုက္ခပေးတာကိုတွေ့ရ If she gets malaria as well as that, it is very bad. သူကမိခင်ကိုယ်တိုင်ကဒီငှက်ဖျားယောဂပို့ရမယ်ဆိုရင်ပို့ပြီးတော့ဆိုးသွားတာကိုတွေ့ရတယ် Careful attention needs to be paid to keep the mother's body, plenty of fluid in her body and her temperature control. အဲ့တော့အမျိုးသမီးဟာခုနပြောသလိုပဲအစားအသောက်ကိုများများစားရမယ်အရည်များများတောက်ရမယ်သူ့ရဲ့ကိုယ်ခန္ဓာရဲ့အပူချိန်ကိုလည်းထိမ့်သိမ်းဖို့အရေးကြီးပါတယ်
Whatever affects the mother's body affects the baby that is developing within her. တော့အမေကိုဒီငှက်ဖျားပိုးတို့ကပ်ပါပိုးကအကျိုးသက်ရောက်တယ်လို့အမိဝန်းထဲမှာရှိတဲ့ခလေးကိုလည်းအကျိုးသက်ရောက်တာကိုတွေ့ရတယ် Because of all the hormonal changes in a woman's body, the parasites tend to be 10 times higher. အဲ့ဒီကမှာအမေရဲ့ကိုယ်ခန္ဓာထဲမှာဆိုရင်ဒီကပ်ပါပိုးက10ဆတိုးပွားလာတာကိုတွေ့ရတယ် And all the complications of PF malaria are more common in pregnancy than in non-pregnant women. ဒီကိုယ်ဝန်ဆောင်အမျိုးသမီးထဲမှာရှိတဲ့ဒီငှက်ဖျားပေါ်ကပ်ပါပိုးတွေဟာဒီတာမန်အမျိုးသမီးတွေထက်ပြင်းထန်တာကိုတွေ့ရတယ် Okay. Okay Remember, look after the pregnant woman. တော့ကိုယ်ဝန်ဆောင်အမျိုးသမီးကိုကြည့်ပါတဲ့ As much as possible, keep her well fed and comfortable. ဒီကိုယ်ဝန်ဆောင်အမျိုးသမီးကိုကျွန်တော်တို့ကြည့်ရှုပြုစုတဲ့အခါမှာသူ့ကိုဟိုစားပေါ်နေအစားအသောက်ကိုများများကျွေးပါပြုစုပြောထောင်ပါအလေးထားပါလို့အားပေးခြင်းပါလေ Let her sleep under the mosquito net. ကိုယ်ဝန်ဆောင်အမျိုးသမီးကိုခုနချင်းတောင်ထဲမှာလုံလုံချုံချုံအိတ်စေပါတဲ့ Falciparum malaria in pregnancy. အထူးဖြင့်ဒီ PF ပေါ့ PF malaria ပေါ့နော် Falciparum malaria ကိုယ်ဝန်ဆောင်မှာ Okay, so this can result in the loss of the baby or labor starting too early. အဲ့တော့အထူးသဖြင့်ဒီကလေးတွေဟာခုနပြောဆိုလိုပဲစောစီးတည်ဆုံးတာကိုတွေ့ရတယ်တော့ကိုယ်ဝန်ဆောင်လဲစောစောစီးစီးမွေးတာကိုတွေ့ရတယ်ဟိုရက်ရောက်မှမမွေးဘဲနဲ့စောစီးမွေးတတ်ပါတယ် There is a serious risk of developing life-threatening PF malaria, particularly in the first few months of pregnancy. အထူးဖြင့်ဒီကိုယ်ဝန်ဆောင်ရဲ့ပထမဒီလတွေမှာအကြီးအဒုက္ခပေးတယ်ကိုယ်ဝန်လည်းပြတ်နိုင်တယ်ဆိုတာတွေ့ရပါတယ် So first pregnancies and the first 3 months are the worst. အထူးဖြင့်ပထမဦးဆုံးကိုယ်ဝန်ဆောင်ခြင်းနဲ့ပထမဦးဆုံး3လဟာဒီအလွန်အရေးကြီးပါတယ် Okay. Heavy parasite infection of the placenta and anemia. အဲ့တော့အထူးဖြင့်ဒီအချင်းမှာဒီကပ်ပါပိုးတွေကြောင့်ကျွန်တော်တို့ယောဂရတဲ့အခါမှာဘာဖြစ်လဲဆိုဒုက္ခပေးတာကိုတွေ့ရတယ်အထူးဖြင့်ဒီကိုယ်ဝန်ဆောင်ကလေးဟာဒုက္ခအကြီးကြီးတွေ့ကြုံရပါတယ် Tomorrow I'm going to be speaking about malaria and anemia and explaining it more to you. တကယ်တော့အဲ့မှာဘာဖြစ်လဲဆိုရင်သွေးအားနည်းတာပေါ့မနေ့ဖြန်ကြာရင်တော့သူကသွေးအားနည်းတဲ့အကြောင်းကိုပေါ့နော်အနီးမီယာအကြောင်းကိုဝင်ငါမြင်ဖြစ်ပါတယ် Okay, so untreated infections can result in anemia. အဲ့တော့ဒီကပ်ပါယောဂပိုးပေါ့လေ malaria ကိုကျွန်တော်တို့ကမကုသဘဲနဲ့ဆိုရင်သွေးအားနည်းတဲ့အထိဖြစ်လာတာကိုတွေ့ရပါတယ် And many other sicknesses like fever illness, low blood sugar. အဲ့ဒီခါမှာဘာတွေ့လဲဆိုရင်အဖျားကြီးတာတို့သွေးကျူနော်သွေးထဲမှာဒီကြားတာနေတာတို့တွေ့ရမယ် Cerebral malaria, fluid on the lungs. အဲ့တော့ခုနပြောအုံနောက်ထဲမှာဖြစ်နိုင်တယ်ပြီးတော့အဆုတ်ထဲမှာခုနယောဂတွေဖြစ်နိုင်တယ် Childbirth fever, hemorrhage or death. အဲ့တော့နောက်ဆုံးသွေးဆင်းတာတို့မှစပြီးတော့နောက်ပြတ်တန်တွေဖြစ်နောက်ဆုံးသေတွေဆုံးတဲ့အထိဖြစ်နိုင်ပါတယ်ဆုံးသွားနိုင်ပါတယ် If the mother dies, the baby dies. အဲ့တော့အမေကဆုံးသွားတယ်ဆိုရင်ကလေးလည်းဆုံးပါပဲ If there are other children, they are left without the mother. အဲ့တော့ကလေးတွေရှိတဲ့ဆိုရင်တော့အဲ့ဒီကလေးတွေဟာအမေမရှိဘဲနဲ့အမေမဲ့နော်ကလေးများဖြစ်သွားနိုင်ပါတယ်မိခင်မဲ့ Malaria in pregnancy is a great risk to the whole family. ယနေ့အထူးဖြင့်ကိုယ်ဝန်ဆောင်မှာငှက်ဖျားယောဂပိုးခြင်းယောဂရရှိခြင်းဟာအိမ်တော်မှာချွန်းချောင်မှုတစ်ခုဖြစ်ပါတယ် It also presents a problem for the newborn child. နောက်တစ်ခုကနောက်ထပ်မွေးလာမဲ့ကလေးအတွက်လည်းအကြီးကျယ်ချင်းချောင်မှုဖြစ်တာကိုတွေ့ရ The baby may be born before it is ready, when it is too young to be born. အဲ့တော့ Premature labor. တနည်းအားဖြင့်အချိန်မတန်မဲ့မွေးဖွားတာကိုကျွန်တော်တွေ့ရပါတယ် The baby may be born dead. ဒီခါလေးမွေးတဲ့အသေးလေးမွေးတာလည်းတွေ့ရပါတယ် The baby may be born very small. ခါလေးမွေးတဲ့အခါမှာပေါင်မပြည့်ဘူးကလေးကအသေးသေးလေးနဲ့မွေးတာကိုတွေ့ရတယ် It may be premature. အဲ့တော့အချိန်မစေ့ဘဲနဲ့မွေးတာကိုတွေ့ရတယ် It may show signs of malaria illness itself. အဲ့တော့
ဒီအထူးဖြင့်ဒီမိခင်ရောကလေးပါဘာဖော်ပြလဲဆိုရင်ငှက်ဖျားလက္ခဏာရှိတယ်ဆိုရဲလက္ခဏာကိုဖော်ပြတာကိုတွေ့ရတယ် or it may die soon after birth. အဲ့ကလေးကမွေးလာတဲ့ကငှက်ဖျားလက္ခဏာရှိတယ်မွေးပြီးတယ်မကြာခင်မှာပဲဆုံးသွားလို့တွေ့ရတယ် Okay, so prevention is better than cure. ကာကွယ်ခြင်းသည်ကုသခြင်းနဲ့တာ၍ကောင်းတယ်ဆိုတဲ့ကျွန်တော်တို့ဒီကျမ်းမာရေးဆောင်ပုဒ်ရှိပါတယ် Right. Early diagnosis and effective treatment of anemia and malaria is important. ယနေ့အထူးသဖြင့်ကြိုတင်ပြီးတော့ကျွန်တော်တို့ကာကွယ်တာဖို့ကုသတာအထူးဖြင့်သွေးအားနေတာပေါ့အနီမီယာကိုကျွန်တော်တို့ကပြုပြင်လိုက်မယ်ဆိုရင်တော့နော်ယောဂကိုကာကွယ်မယ်ဆိုရင်တော့ကျွန်တော်တို့အောင်မြင်တာကိုတွေ့ရ Control of malaria during pregnancies အဲ့တော့အထူးဖြင့်ကိုယ်ဝန်ဆောင်ရှိတဲ့အချိန်မှာကျွန်တော်တို့ဒီငှက်ဖျားပိုးကိုထိန်းချုပ်နိုင်ဖို့အရေးကြီးပါတယ် by prompt and effective treatment of malaria attacks. အဲ့တော့ခုနပြောသလိုပဲသေချာစစ်ဆေးပြီးမှထိထိရောက်ရောက်ကုသတတ်ဖို့တော့အရေးကြီးပါတယ် Pregnant women with symptoms of malaria must receive urgent treatment with anti-malarials. ယနေ့ကိုယ်ဝန်ဆောင်အမျိုးသမီးဟာငှက်ဖျားယောဂပိုးရှိတဲ့အခါမှာတကယ်ပဲကျွန်တော်တို့ကြိုတင်ပြီးတော့နော်ဒီယောဂကိုသိတဲ့အခါကြိုတင်ကုသပြီးတော့ကာကွယ်နိုင်ပါတယ်ကာကွယ်ပြီးတော့ကုသဖို့အရေးကြီးပါတယ် They also need extra supportive treatment. အထူးဖြင့်ဒီပံ့ပိုးမှုအရန်လိုအပ်ပါတယ်ကုသတဲ့အခါမှာဆေးတွေကြောင့်ကျွန်တော်တို့ရဲ့အားပေးမှုပံ့ပိုးမှုအများကြီးလိုအပ်ပါတယ် If they are anemic, they need iron tablets to build up the strength of their body, their blood. အထူးဖြင့်ဒီသွေးအားနေတဲ့ဆိုရင်ကျွန်တော်တို့ iron ပေါ့နော်ဒီတန်ဓာတ်ပါတဲ့ဆေးတွေ folic acid တို့မှဆိုင်ဒီဆေးတွေကိုကျွန်တော်တို့ကတိုက်ကျွေးရပါတယ် They need plenty of fluid so that their blood volume is good. အဲ့တော့အရေးများတောက်ခြင်းအပြင်သွေးရဲ့ဒီ volume ပေါ့ဒုတွေဟာလည်းအားကောင်းဖို့အရေးကြီးပါတယ် They need care to take down their temperature quickly. အဲ့တော့သူ့ရဲ့အပူချိန်ကိုလည်းအမြဲတမ်းပဲကျွန်တော်တို့ကသတိထားပြီးတော့တိုင်းဖို့အရေးကြီးပါတယ် This is important for every person who has malaria, but especially so for pregnant women. လူတိုင်းကတော့ငှက်ဖျားယောဂပိုးရှိတဲ့အခါမှာအရေးကြီးပါတယ်။အထူးသဖြင့်ကိုယ်ဝန်ဆောင်အမျိုးသမီးကပိုအရေးကြီးပါတယ် A pregnant woman with severe anemia who lives in an area where there is a lot of malaria ။နေအထူးဖြင့်ဒီငှက်ဖျားယောဂရှိနေတဲ့နေရာဒေသမှာနေထိုင်တဲ့ကိုယ်ဝန်ဆောင်အမျိုးသမီးတွေဟာသွေးအားနည်းတယ်ဆိုရင်တဲ့ should be treated with anti-malaria drugs, even if she doesn't show symptoms of malaria. အဲ့ဒီကိုယ်ဝန်ဆောင်အမျိုးသမီးဟာငှက်ဖျားခုနယောဂပိုးရဲ့လက္ခဏာမရှိတော့လေဒီငှက်ဖျားယောဂဆေးနဲ့ရင်ကာကွယ်ကုသဖို့အထူးပဲလိုအပ်ပါတယ် Okay, so her body may not show any signs of fever or aches or things, but if her blood is anemic, it's possible that she has the malaria in the placenta, which is draining her blood. အခုသူ့ရဲ့သွေးထဲမှာငှက်ဖျားပိုးတော့မတွေ့ရဘူးဒါပေမဲ့လို့အဲ့ဒီကိုယ်ဝန်ဆောင်အမျိုးသမီးဟာဒီသွေးအားနည်းတယ်ပေါ့နော်အနီးမီးယားဖြစ်တယ်ဆိုရင်သူ့ရဲ့ဒီအချင်းတိုင်ထဲမှာခုနပြောသလိုပဲကပ်ပါပိုးတွေရောက်သွားတယ်ငှက်ဖျားပိုးတွေရောက်တဲ့ကြောင့်ဖြစ်နိုင်တယ်ဆိုတော့ယနေ့အဲ့ဒီကိုယ်ဝန်ဆောင်အမျိုးသမီးအဲ့လိုငှက်ဖျားရှိတဲ့နေရာမှာကြိုတင်ပြီးတော့ကာကွယ်ကုသဖို့လိုအပ်ပါတယ် As part of their routine antenatal care, women should receive iron and folic acid tablets. အဲ့တော့အထူးဖြင့်ဒီမမွေးခင်ပေါ့ဒီကိုယ်ဝန်ဆောင်အမျိုးသမီးကိုဗာပေးရမလဲဆိုရင်တန်တက်ပြတဲ့နော် ferrous ဒီတန်တက်ပါတဲ့ဆေးတွေ folic acid တွေအဲ့ဒီဆေးတွေကိုတိုက်ကျွေးဖို့အထူးပဲလိုအပ်ပါတယ် Even women in Australia are quite regularly given iron and folic acid treatment. ဒီ Australia မှာရှိတဲ့ကိုယ်ဝန်ဆောင်အမျိုးသမီးတွေဆိုရင်တန်တက်နဲ့ folic acid ဆေးလုံးတွေကိုကြိုတင်ကျွေးပါတယ် But if you are in an area where you're likely to be getting malaria, then it is more important. တောင်ခုနပြောလို့ပဲငှက်ဖျားရှိတဲ့ဒေသမှာဆိုတော့ပို့ပြီးတော့ကျွန်တော်တို့ဒါသတိထားပြီးတော့တန်တက်နဲ့ folic acid ကိုတိုက်ပေးဖို့အထူးပဲလိုအပ်ပါတယ်ကိုယ်ဝန်ဆောင်အမျိုးသမီးတွေကို Preventing malaria in pregnancy is a most important and achievable goal. ယနေ့အထူးဖြင့်ကိုယ်ဝန်ဆောင်အမျိုးသမီးအတွက်ဒီငှက်ဖျားယောဂငှက်ဖျားယောဂကိုကာကွယ်ခြင်းဟာအလွန်အရေးကြီးတယ်ပန်းတိုင်နော်အထူးဖြင့်ငှက်ဖျားယောဂတိုက်ခတ်ပြည့်ရဲ့ပန်းတိုင်လည်းဖြစ်တယ်ကျွန်တော်တို့တောင်း
ကာကွယ်ဖို့နဲ့ခုနပြောသလိုပဲဒီအထူးဖြင့်ဂရုစိုက်ဖို့အရေးကြီးပါတယ် Treatment with anti-malarial drugs throughout pregnancy can prevent malaria. အထူးဖြင့်ကိုယ်ဝန်ဆောင်တဲ့အချိန်မှာဒီငှက်ဖျားပုတ်ကိုနော်တိုက်ခိုက်တဲ့ဆေးကိုအသုံးပြုခြင်းအပြင်ကိုယ်ဝန်ဆောင်အမျိုးသမီးကိုကာကွယ်နိုင်ပါတယ် This is known as IPT. IPT ဆိုတဲ့ Intermittent preventative treatment. အထူးဖြင့် intermittent preventive treatment ဆိုပြီးတော့ကြိုတင်ကာကွယ်တဲ့ကြိုတင်ကာကွယ်ပြီးတော့ကုသခြင်းဖြစ်တယ်ဆိုတာတွေ့ရ This involves taking an effective anti-malarial drug at set intervals through pregnancy. အဲ့တော့အထူးဖြင့် ITN ဆိုတဲ့ဒီဆေးကတော့ကျွန်တော်တို့ဒီငှက်ဖျားရောဂါပိုးကာကွယ်ဖို့ရန်အတွက်တောက်သုံးရပါတယ်မှာပုံထဲမှာဖော်ပြထားပါတယ် This is well tolerated by pregnant women. အထူးဖြင့်ဒီကိုယ်ဝန်ဆောင်အမျိုးသမီးများအတွက်ဖြစ်ပါတယ် And it is safe and effective during pregnancy and breastfeeding. အထူးဖြင့်ကိုယ်ဝန်ဆောင်အမျိုးသမီးတွေကိုယ်ဝန်ဆောင်တဲ့အချိန်မှာရောနှုတ်တိုက်ကြွေးတဲ့အချိန်မှာရောအထူးဖြင့်အကျိုးသက်ရောက်တာကိုတွေ့ရ Next is the ITNs, insecticide treated nets. နောက်တစ်ခုက insecticide treated net ဆိုတော့ဆေးစိမ်ထားတဲ့ခြင်တောင်နဲ့လည်းကျွန်တော်တို့ကာကွယ်နိုင်ပါတယ် David showed us about nets yesterday. မနေ့တုန်းကလည်းBrother David ကပြထားပါတယ် Plain nets, treated nets, or LLIN nets. အဲ့တော့အဲ့မှာခြင်တောင်၃မျိုးရှိပါတယ်နော်ဒီရိုးရိုးခြင်တောင်ရှိတယ်ဆေးစိမ်ထားတဲ့ခြင်တောင်ဖြစ်ပါတယ်ဒီခြင်တောင်တွေကို Okay, we need to encourage the use for women and children throughout pregnancy and after the birth. ယနေ့အထူးဖြင့်ကိုယ်ဝန်ဆောင်အမျိုးသမီးတွေမှာဒီဆေးစိမ်ထားတဲ့ခြင်တောင်တွေနဲ့ကျွန်တော်ကာကွယ်ဖို့လိုပါတယ်ကလေးမွေးလာပြီးတဲ့အခါကလေးကိုလည်းခြင်တောင်ထဲမှာလုံလုံခြုံသိပ်ထားဖို့အရေးကြီးပါတယ် We need to decrease the exposure to infected mosquito bites. အထူးဖြင့်ဒီငှက်ဖျားခြင်မကိုက်ဖို့ရန်ကျွန်တော်တို့ဒီကာကွယ်ဖို့အထူးပဲလိုအပ်ပါတယ် And therefore provide protection from infection. အထူးဖြင့်ကျွန်တော်တို့ဒီယောဂကုသမှုရန်အတွက်ကာကွယ်ခြင်းဖြစ်ပါတယ်ခြင်မကိုက်တဲ့အခါမှာယောဂမရတော့ဘူးကာကွယ်နိုင်ပါတယ် Okay, so take care of your pregnant woman. အထူးဖြင့်ကိုယ်ဝန်ဆောင်အမျိုးသမီးများကိုကျွန်တော်အလေးထားပြီးတော့ကြည့်ရှုပြုစုဖို့လိုအပ်ပါတယ် Effective case management of malaria illness and anemia for all pregnant women should be ensured. အဲ့တော့အထူးဖြင့်ကိုယ်ဝန်ဆောင်အမျိုးသမီးများအတွက်သွေးအားနည်းခြင်းကနေတော့ကာကွယ်ဖို့ရန်အတွက်တေချာအောင်ကျွန်တော်တို့ကကုသပေးဖို့အရေးကြီးပါတယ် Okay. Iron tablets to prevent and treat anemia. အထူးဖြင့်ကျွန်တော်တို့ဒီတန်တက်ပါတဲ့ဆေးတွေကိုကျွန်တော်တိုက်ပေးရမယ်အဲ့ဒါလည်းကျွန်တော်တို့ဒီအထူးဖြင့်သွေးအားနည်းခြင်းမှာကာကွယ်နိုင်ပါတယ် Routine screening for anemia. အထူးဖြင့်ကျွန်တော်တို့သွေးအားနည်းမနည်းကျွန်တော်တို့ကစမ်းသပ်ဖို့လည်းအရေးကြီးပါတယ် Counseling about the use of ITNs. တော့ ITN ကိုအသုံးပြုပြီးတော့ကျွန်တော်တို့ဒီဘယ်လိုအသုံးပြုရမလဲဆိုတော့အားပေးမှုလည်းအရေးကြီးပါတယ် Guidelines for IPT. အဲ့တော့ IPT အတွက်လမ်းညွှန်မှုတွေလည်းဒါသိဖို့အရေးကြီးပါတယ် Effective case management, including referring them to the hospital if it is necessary. လိုအပ်လို့ရှိရင်နောက်ဆုံးကျွန်တော်တို့ဆေးရုံကိုလမ်းညွှန်တဲ့အထိပေါ့ဆေးရုံကိုပို့ရတဲ့အထိဒါလည်းကျွန်တော်တို့ကပညာပေးရမည်ဖြစ်ပါတယ် Good food is needed to produce a healthy baby. သူဖြင့်အကောင်းဆုံးအစားအသောက်ကိုကျွေးမွေးခြင်းအပြင်ကိုယ်ဝန်ဆောင်မှာရှိနေတဲ့ကလေးကိုကျွန်တော်တို့ကဒီကာကွယ်ဖို့ရန်ဖြစ်ပါတယ် Good food helps the mother fight disease. ဒါတော့အစားအသောက်အကောင်းကျွေးခြင်းအပြင်မိခင်ဟာယောဂပုတ်ကိုတိုက်ခိုက်ဖို့ရန်ခွန်အားရှိတယ် Okay, so the measures used to prevent and control malaria. အထူးသဖြင့်ကျွန်တော်တို့ဒီငှက်ဖျားယောဂပိုးကိုထိန်းချုပ်ဖို့ရန်ကျွန်တော်တို့ဘယ်လိုလုပ်မလဲ Anopheles mosquito bites between dusk and dawn. အဲ့တော့ Anopheles ခြင်တွေကအထူးသဖြင့်ကျွန်တော်တို့ဒီခုနပြောသလိုပဲဒီကတင်အောက်တို့ဘာတို့မှာတော့ပုံနေပါတယ် Okay, Anopheles mosquito is the one who brings PF malaria. ဒီပြင် Anopheles ခြင်တွေကဒီ PF ဒီငှက်ဖျားယောဂပိုးကိုတည်ဆောင်တဲ့ခြင်တွေဖြစ်ပါတယ် So use mosquito bed nets.
အထူးသဖြင့်ဒီခုနခြင်တော်နဲ့အိတ်တဲ့အခါမှာကာကွယ်လို့ရတယ် especially treated nets. အထူးသဖြင့်ဆေးစိမ်ထားတဲ့ဆေးနဲ့ပြုထားတဲ့ခြင်တော်ကတော့အကောင်းဆုံးဖြစ်ပါတယ် Okay, so there's the IPT taking her medicine. အဲ့တော့ခုနကိုဝန်ဆောင်မျိုးသမီးကကာကွယ်ဖို့ရန်အတွက်ဒီအထူးဖြင့်ဒီငှက်ဖျားယောဂဘူးကာကွယ်တဲ့ဆေးကိုတောက်မယ် There is the sleeping under the bed nets. အဲ့ဒီခါမှာဒီဆေးစိမ်ထားတဲ့ခြင်တော်နဲ့မှအိတ်တယ် Okay, spray your houses to kill mosquitoes around them. အဲ့တော့အိမ်ထဲမှာပတ်ဝန်းကျင်မှာခြင်တွေမပေါက်အောင်ဒီဆေးဖြန်းတဲ့အခါမှာလည်းကာကွယ်လို့ရတယ် Understand the breeding cycle of the mosquito and destroy her habitat. အဲ့တော့အထူးဖြင့်ဒီခြင်တွေရဲ့သူရဲ့တက်တန်းဘယ်လိုတန်တရားလဲတယ်ဘယ်လိုဥရယ်ဘယ်လိုအသက်ရှင်လဲအဲ့ဒါကိုသိပြီးတော့သူတို့မပေါက်ပွားခင်ကျွန်တော်ဖျက်ဆီးဖို့အရေးကြီးပါတယ် Treat active infections, particularly in young children. အထူးဖြင့်ကလေးငယ်တွေမှာဒီငှက်ဖျားယောဂပိုးရှိလို့ရှိရင်ကျွန်တော်တို့ကဒီကလေးတွေကိုအထူးကုသပေးဖို့အရေးကြီးပါတယ် Early diagnosis and treatment are essential. ယနေ့အထူးသဖြင့်ကြိုတင်ပြီးတော့ယောဂကိုသိပြီးကုသခြင်းအလွန်အရေးကြီးပါတယ်မရှိမဖြစ်တဲ့အရာဖြစ်ပါတယ် If you suspect malaria, get treatment quickly. ယနေ့ငှက်ဖျားလို့တန်တရားရှိရင်ချက်ချင်းနော်ယောဂအတွက်ကျွန်တော်ဆက်ပြီးစပြီးကုသပါတဲ့ After you've been treated, mosquitoes that bite you will not pass malaria on to others. အထူးဖြင့်ကျွန်တော်တို့ကြိုက်တဲ့ဒီငှက်ဖျားပိုးကအခြားလူတွေကိုမကူးဆက်ခင်ကျွန်တော်တို့ကအပြတ်ရှင်းထားရမယ် Okay, so spray your house to protect it. ကျွန်တော်အိမ်ကိုဆေးနဲ့ဖျန်းဖို့အရေးကြီးတယ် Destroy mosquitoes and they're young. တော့ဒီချင်းကခုနငယ်တဲ့အချိန်တော့မဟုတ်ဥတဲ့အချိန်မှာအပြတ်ကိုရှင်းထားရမယ်မပေါက်ပွားအောင် Remember that mosquitoes breed in water that is still. ဒီအထူးဖြင့် तू ကရေငိမ်တဲ့နေရာနော်ရေမစီးတဲ့နေရာမှာ तू ကအမြဲတမ်းဥပြီးတော့ပေါက်ပွားတာကိုတွေ့ရတယ် In the pools or marshes where mosquitoes breed, either drain them or put a little oil on them. အဲ့တော့အထူးဖြင့် तू ကရှွန့်ပုတ်တွေရှိတဲ့ရေငိမ်တဲ့နေရာမှာဥတဲ့ကြောင့်အဲ့ဒီရေပေါ်မှာစီနဲ့လောင်းလို့လည်းရတယ်တို့အသက်ရှူလို့မရအောင်ဖြစ်စီလဲဆေးနဲ့လည်းဖျန်းလို့ရတယ်တို့မြောင်းဖောက်ပေးလို့လည်းရ Bury your rubbish so that there's no cans or anywhere that water can lie around for mosquitoes to breed in. အဲ့တော့အထူးသဖြင့်ကျွန်တော်တို့ဒီဘူးတွေခွက်တွေချို့တာယာတွေရှိတယ်အဲ့ဒီမှာရေဝတ်ပြီးတော့ဒီငှက်ဖျားဒီခြင်တွေကဥပြီးတော့ဥနိုင်ပြီးတော့ပွားနိုင်မှုရအဲ့ဒီအရာတွေအားလုံးကိုလည်းအမိုက်သက်ရက်တွေအားလုံးကိုရှင်းပါ Even the bamboo poles that you use for fences or for building, the tops of those, water can sit in there and mosquitoes can breed in there. အဲ့တော့အထူးဖြင့်ကျွန်တော်တို့အိမ်ဆိုင်ဝါးတွေနဲ့ဆောက်တဲ့ကြောင့်ဝါးကအပေါ်မိုးရွာတဲ့အခါမှာဝါးရဲ့အပေါ်မှာရေရှိတယ်အရေကငြိမ်နေကြအဲ့မှာဒီငှက်ဖျားတွေကဥနိုင်တယ်ပေါက်ပွားနိုင်ပါတယ်အဲ့ဒါကိုလည်းကျွန်တော်တို့ဒီဝါးရဲ့ထိတ်ကိုပိတ်ဆို့ထားရပါတယ် Malaria occurs more often during the hot, rainy season. ရေအထူးဖြင့်ဒီငှက်ဖျားပိုးတွေကဘယ်ချိန်လဲဆိုရင်ပူပြင်းပြီးတော့မိုးရွာတဲ့အချိန်မှာတို့ဥပြီးတော့ပေါက်ပွားတာကိုတွေ့ရတယ် If everyone cooperates, it can be controlled. ယနေ့လူတိုင်းကပါဝင်ပြီးတော့ဒီအထူးဖြင့်ဒီငှက်ဖျားယောဂငှက်ဖျားဒီခြင်တွေကိုကျွန်တော်ကာကွယ်မယ်ဆိုရင်ဒီငှက်ဖျားယောဂကိုကျွန်တော်ထိန်းချုပ်နိုင်ပြီဖြစ်ပါတယ် All these control measures need to be practiced at the same time. အဲ့တော့ကျွန်တော်လက်တွေ့လှုပ်ဆောင်တဲ့အခါမှာတပြိုင်နဲ့နေထိုင်တဲ့ရက်ွက်နေထိုင်တဲ့နေရာမှာတပြိုင်နဲ့လှုပ်ဆောင်ဖို့အရေးကြီးပါတယ် Okay, have you got any questions for me? အဲ့တော့မေကွန်းမေးစရာကျွန်မကိုမေကွန်းမေးစရာရှိသလားတဲ့ Smoke of any sort going into the lungs causes damage. အဲ့တော့ဘယ်အငွေ့မဆိုတဲ့အဆုတ်ထဲကိုရောက်လို့ရှိရင်အဆုတ်ယိုယွင်းပျက်စီးပါတယ်တဲ့ It may kill the mosquitoes, but it also does damage to the lungs so that you're not able to breathe enough oxygen. ယနေ့အထူးဖြင့်ဒီခြင်ကိုတတ်တဲ့ဒီအငွေ့ဟာကျွန်တော်ရဲ့အဆုတ်ထဲရောက်လို့ရှိရင်လေကျွန်တော်ရဲ့အဆုတ်ထဲမှာ cell တွေကိုဖျက်ဆီးတဲ့ oxygen တွေကလည်းမလုံလောက်ပြီးတော့ကျွန်တော်ရဲ့ဒီအဆုတ်ကိုလည်းဖျက်ဆီးနိုင်ပါတယ်တဲ့ It is better to kill the mosquitoes and sleep under bed nets than to use the smoke. အဲ့တော့အကောင်းဆုံးကတော့ဒီခြင်တောင်အောက်မှာအိတ်တာခြင်မကိုက်
ခန္ဓာချင်းကိုတတ်တာရဲ့ချင်းမကိုက်အောင်နေတာကတော့အကောင်းဆုံးပါပဲတဲ့မိဒီလိုအငွေ့တွေနဲ့ပေါ့နော်အသုံးတာမတင်တော်ဘူးလို့တော့သူကတော့ကြံပေးပါတယ် Okay, so the smoke affects the mother's lungs. She does not take enough oxygen in to feed her baby. သူပြင်ကိုဝန်ဆောင်မျိုးသမီးဆိုရင်ဒီချင်းစေးကြောင့်ဒီအငွေ့ကိုသူရှူတဲ့အခါမှာသူ့ရဲ့အဆုတ်ကလိုအပ်တဲ့အောက်ဆီဂျင်မလုံလောက်တဲ့အတွက်ကြောင့်သူ့ရဲ့ဒီခလေးကလည်းသူအောက်ဆီဂျင်ကိုမပို့နိုင်တဲ့ကြောင့်ခလေးမှလည်းယိုယွင်းတာကိုတွေ့ရ Okay, yesterday David was saying that plain mosquito nets are good. အဲ့တော့ခုနဆေးမစိန်တဲ့ခြင်တော်လည်းကောင်းပါတယ် If the mosquito net has been treated with chemical, it is better. အဲ့တော့ခုနဆေးစိန်ထားတဲ့ဒီခြင်တော်ဆိုရင်တော့ပို့ပြီးတော့ကောင်းပါတယ်တဲ့ If you are able to get an LLIN net, it is even better because the chemical is woven into the net and it kills the mosquito so it can't go to bite anyone else. အဲ့တော့ LLIN net အဲ့တော့ခြင်တော်ဆိုရင်တဲ့အဲ့ဒီခြင်တော်မှာဆေးစိန်ထားတဲ့ကြောင့်ခြင်ကတေသွားပြီးတော့နောက်ထပ်လူကိုမကိုက်နိုင်တဲ့ကြောင့်ပို့ပြီးတော့ငှက်ဖျားတိုက်ဖြတ်ရေးမှာပို့ထိရောက်တာကိုတွေ့ရတယ်တဲ့ Okay, so that is all. Thank you. ဒါပါပဲတဲ့အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်